ရင်းချက်တင်ရင်ပြီးတော့ elegant style နဲ့မမတိုက်ဖြစ်ချင်တဲ့ကောင်မလေးတွေအတွက် casual wear ကနေပွက်တက်အထိပါဝတ်လို့ရတဲ့ Rina collection ရဲ့ dress အလန်းစားလေးတွေကိုထောင်းလေးလုပ်ပြသွားပါမယ်ပထမဆုံး dress လေးကဇီးညူရောင်ဆိုဆိုလေးသူကလေဝတ်လိုက်တာနဲ့အသားကိုလင်းပြီးတော့အသားအရမ်းဆောင်တဲ့အယောင်လေး fit dress လေးက body cuff ကိုလည်းတော်တော်လေးပေါ်စေပြီးတော့ပေါင်နှမ်းမှာလည်းအခွဲလေးပါသေးတယ်ဆိုတော့ဝတ်ရတာချက်ထုံမနေပဲနဲ့တတတရှိပါတယ်ဒင်နာတွေပွက်တက်တွေမှာဒီ dress လေးကိုဝတ်သွားမယ်ဆိုရင်လူကြားထဲမှာအရန်ကိုထင်းနေချင်မှာပါဒီကြောက်စင်းရောင် dress လေးရတယ်အပြင်မှာဆိုသူ့ရဲ့အယောင်ကတော်တော်လေးကိုပိုလာပါတယ်သူ့ရဲ့အင်ကြီးလက်ကအခုလိုမျိုးတင်ပြီးလဲဝတ်လို့ရတယ်လို့ Christian ဝတ်ပြထားတယ်လို့မျိုး shoulder off အနေနဲ့လဲဝတ်လို့ရပါတယ်ဝတ်လိုက်တာနဲ့လေခနာကူပေါ်မှာကြော့ရှင်းပြီးတော့အရန်ချက်ကပ်နေရပဲသူ့ရဲ့အယောင်လေးကလည်းကြောက်စင်းရောင်လေးဆိုတော့တော်တော်လေးအသားဆောင်ပြီးတော့လှပါတယ်ဒုတိယ dress လေးကလုံးဝ cute က type လေး short dress လေးကိုမှရှေ့မှာလဲဒီလို ribbon ကြီးကြီးလေးပါသေးတော့တော်တော်လေးကိုချစ်စရာကောင်းတာအယောင်လေးကလေ trending ဖြစ်နေတဲ့အညိုရောင်လေး girly ဆန်ပြီးတော့ချစ်စရာကောင်းတဲ့ကောင်မလေးတွေဆိုရင်တော့ဒီ dress လေးကိုယူသင့်ပါတယ်ဒီအမဲရောင် dress လေးကတော့ရင့်ကျက်တဲ့မမ style လေးသူ့ရဲ့လေပင်ပုံစံလေးနဲ့တော်တော်လှနေပြီအင်ကြီးလက်ကလေးတွေကိုဇာလေးတွေနဲ့ပြန်ပြီးတော့တွဲပေးထားတာမို့လို့ဒီဇိုင်းလေးကအမြင်လက်ဆန်းနေပါတယ်ရှေ့ကလဲဒူးလောက်ဆိုတော့အတုံမဝေရတဲ့သူတွေအတွက်ဆိုလဲကွက်တိအသားအရမရွေဝလို့ရတဲ့အမဲရောင်လေးဆိုတော့ပို့ပြီးအဆင်ပြေပါတယ်ဒါလေးကတော့ပွက်တက်တင်မှာဆိုရင်တော်တော်ကိုလှမဲ့ပန်းမိတ်ကရင်ရောင် dress လေး Rina collection ရဲ့ dress တွေကလေကတင်တော်တော်ကြပြီးတော့ဝတ်လိုက်ရင်ခနာကိုနဲ့အရန်ကိုချက်ကပ်ပြီးတော့ fit ဖြစ်နေတာပဲ long dress လေးဆိုတော့ခနာကို shape လေးကိုလည်းတွယ်လေးဖြစ်စေရဲ့ကြည့်လိုက်ရင်ရိုးမလွတ်လို့နဲ့ဒီ dress လေးကဝတ်လိုက်ရင်တော်တော်လေးကိုလှတာပါတလက်စွန်လေးကဘတ်ဂျီပါတီတို့ကောင်လေးနဲ့ဒိတ်တဲ့ခါတို့မှဝတ်သွားရင်တော်တော်လေးချစ်ဖို့ကောင်းပါဖိုင်နာလေးမှာလည်းအခုလိုမျိုးလေးဖော်ပေးထားပြီးတော့ကျဲသီးလေးတွေကအစားချစ်စရာကောင်းတာလေးတွေတုံးပေးထားတာပါပေါ့ပေါ့ပပလေးလည်းဝတ်ချင်တယ်ပုံမှန်ထွက်လေကွက်ထွက်ချင်တယ်ဆိုရင်ဒီ dress လေးကကွက်တိပါပဲနော် dress လေးတွေကလေအသားအရန်မထူပဲနဲ့ပေါ့ပေါ့ပပနဲ့အရန်ဝတ်လို့ကောင်းပါတယ် Thank you so much for watching bye bye